아메이님은 사냥하셨고 아, 해나 보라가 낙태우나? 예, 고요미 아미 챌린지다. 에, 미지미 나보라바 엑스트라 스파이시 마라샹고. 사야보나 두미아이 사요 나샤보. 그럼 왜 사야? 사진이야. 고용내는 그래 제시리 고 사야. 사야 제시리 두 콜라비도 사요나. 제시리마에 두루루가나. 고요미야래 아미 오로 다해. 아미고베. 싸움에 비자 아메네베 더 챌린지 놓친 애들로 더미로가 약고 쉬쉬쉬 비로 이렇게 됐다 와. 아들 제주와 아들 두고 다 싸빈 챌린지로 라이브 룸 배워 봐. 나 라이브 룸 챌린지 룸 싸빠매. 하. 그래 나한테 두 삐인 다빈 또 탁 비로 나한테 챌린지 탁 코 비야 마고 너. 하. 나게 말아. 말아 챙고. 아, 디니 아메요 포레 부테마 익스트라 스파이시 말아 챙고 봐. 그럼 아메 싸매. 아시마 고용리야 쇼 놔래 봐 너. 벌써 또 싸 마사 나요 리. 그럼 찌려다 너 로가 하이 라고 보고 로가 아무래도 확셔 지금 마이 사이요. 나 비자 또 추위 에미에다 다샤다샤 따오네. 그래도 쇼나래. 나면 또 싸벼라. 아미요로 롱와오. 너 뚜뚜 롱와. 쇼못 삐우 소그러 뚜 럭케다 보. 나면 또 쇼나바래. 뭐 너 뚜 씩소니 마 쿠제소. 아 디야로 나케노 말라샹고 마 되게 아셋소 말라샹고. 더베 스파이시. 더베 스파이시 라고 미야 사자비 마 쉽바래. 디야로 나케노 코레 쩨타네 익스트라 스파이시 말라샹고 보. ခွင့်လိုက်တာနဲ့အနက်လေးကိုမွေးနေရတယ်ပေါ့နော်အဲ့တော့ဒီထဲမှာဆိုရင်တကယ်ကိုပေါ့နော်မလာရှန်ကောဖြစ်တဲ့အတွက်ကြောင့်လို့တကယ်ကိုအမေအများကြီးထည့်ထားတယ်ဒါခွင့်လိုက်တာနဲ့စားချင်တာအောင်အရာသေးဆုံးနဲ့အောင်ကျမရဲ့ new အလုပ်ထားပြပါတယ်အဲ့တော့ accessory တွေမဲ့တဲ့နေကိနိုဒီ home made spice ကိုပဲသုံးထားဖြစ်ပါတယ်အဲ့လိုကဲမကဲကမမပါပါဘူးအဲ့ဒီပြောချင်ပါတယ်တချို့သူကစားလိုက်တယ်စားတော့ဘိုက်တင်လာတော့ one shot မှတွေ့လဲစိတ်မပူရပါဘူးတော့ရှောက်အပေါ်တော့ challenge challenge လို့လာတာအမေပေးစတဲ့ဒါဆိုင်ရတာပြီးတခြားသူတွေဆက်ပြီးတော့လာအောင်ပါ။အဲ့ဒါကဘယ်နှမျိုးလောက်ရှိလဲ။ဟုတ်ကဲ့ခုလောက်။ဟုတ်။အဲနိုင်ရင်တို့လောက်တဲ့မာလာရှန်ခေါမှာနှမျိုးပဲရှိပါတယ်။အဲကြက်သားရယ်ကြက်သားရှိမယ် vegetable ရှိတယ်လူမျိုးမရွေးပါတာမျိုးစားလို့ရအောင်ပါ။အဲပြီးတော့တချို့သူတွေကတော့အဆက်စားနိုင်တဲ့သူကတော့ extra spicy မာလာရှန်ခေါ။အဲ့တော့ extra spicy ဖြစ်တဲ့တဲ့ဆိုနိုင်ရင်တို့ကဒီငရုတ်တီကိုထည့်ထားပြီးတယ် regular ကကြတော့ငရုတ်တီတော့မထည့်ထားပါဘူး။regular ပဲမဲ့လဲဆက်ပါတယ်ဒါကတော့ regular ချက်ကိုပို့တဲ့အဆက်ပေါ့နော်ဟုတ်ကဲ့ခုတော့မွေးနေပိုက်တော့စားတယ်ဆိုတော့မနေ့တည်းကစားရမယ်ဆိုတော့ကိုကလေခုတည်းကမနေ့တည်းကအစာကို short စားတာပဲရုံလေးတော့ကြာ short မပေးချင်ဘူးလေစားချင်နေပြီကောင်းတယ်အနက်လေးလည်းမွေးတယ်ပြော့ဟိုပေါ့နော်ကိုတကယ်သွားစားဘူးတဲ့ဒီဆိုင်ကြီးတွေကဒီလိုအနက်နဲ့ပုံစံမျိုးနဲ့တပုံစံနဲ့ပဲဟုတ်ကဲ့အနက်ကသူ့အတွက်စားတဲ့ဆောင်လေးဘယ်လိုလုပ်လဲဟုတ်ကဲ့ပါအမေကိုယုံလေးတော့လုံးဝအရှုံးမပေးပါနဲ့ပြောချင်ပါတယ်ဘာဖြစ်လဲနိုင်ငံတော်မြန်မာ celebrity ကိုခေါ်ပြီးတော့မှ challenge လုပ်ထားတာပေါ့နော်ပြီးတော့အမေ challenge ခေါ်ဖို့လဲစောင့်နေတဲ့သူကတော့စနေတာဖြစ်တယ်စနေတာလည်းအရင်ကိုရေခုံနေတယ်အဲ့တော့အမေကိုခေါ်ပေးပါတဲ့အဲ့ live request လုပ်လို့နိုင်ငံတခါဟိုလုပ်လိုက်တာပါရှင်ဟုတ်ကဲ့ပါဒီဟာစားမယ်ဆိုရင်တော့ဘာမှတော့မလိုပါဘူးရေဒါမှအချိုဒါမှဆက်တယ်ဆက်မယ်ဆိုရင်တော့လည်းကျွန်တော်နွားနို့ဒါနဲ့တွဲတောက်ဖို့ကအကောင်းဆုံးနွားနို့ကအကောင်းဆုံးပါပဲအဲ့ဆိုအရင်နဲ့မဆက်တော့ပါဘူးတို့ကသူလည်းပြောတော်တော့မဟုတ်ဟိုခင်ဗျားတော့စားရကြည့်တယ်အခုဆိုတည့်တည့်လေးဖွဲခိုင်းတာအေးလေးစစ်စစ်လုပ်ခိုင်းတာရေးလေးစစ်စစ်လုပ်ခိုင်းတာလေစားပြီးတော့ဒါပြီးတော့ပေါ့နော်ဟိုကိုအစ်မကြီးတို့စားသွားမယ်ပေါ့နော်ဒီနေ့နဲ့ဆိုရင်လည်းခင်တို့လောက်တာတပတ်မပြည့်သေးဘူးပေါ့နော်ဒါပေမဲ့ပွဲပေါင်း400ကျော်လောက်ထုတ်နိုင်ပြီပွဲပေါင်း400လောက်400ကျော်မှာပေါ့နော်ဒီပေါ့နော် customer complaint ဖြစ်တဲ့ဥစ္စာတွေကခုမှ3-4ပဲရှိပါသေးတယ်ပြီးတော့လည်းအရန်ကြိုက်လို့ထပ်မာတဲ့ customer တွေလည်းအများကြီးဖြစ်တဲ့အတွက်ကြောင့်လည်းလည်းခင်နေတဲ့ဒီဟာလေးလည်းလောက်ရကျွနေပါတယ်လို့ပြီးတော့လည်းခင်တို့ကတရက်တရက်ကိုမှမနေ့က50ညနေပဲ50ထုတ်တဲ့အတွက်ကြောင့်လို့ဟိုပါပေါ့နော်အဲ့တော့ဟိုစိတ်ရှိရှိနဲ့စောင့်ပေးတဲ့ပရိသတ်တွေလည်းကျေးဇူးအများကြီးတင်ပါတယ်လို့ပြောချင်ပါတယ်ကိုရောင်လေးရှုပ်ပေးပါတော့ကျောင်းလေးကတော့သိရမလားကြက်စရာရှိသူကိုယ်ပဲကြက်တာလေအဲ့တော့သူခေါ်လိုက်တယ်ဆိုတော့လဲစားပြရအောင်မရှိတော့မှာပေါ့အာပထမတော့လေသူကြည့်ကွာခင်ဝဲပါအောင်လဲတောက်လျှောက်အပေါ်ခေါ်ပေါ့နော်ကိုရှိတို့ညာကြီးရောက်လာမှာလို့မထင်ထားဘူးပေါ့နော်အာဒါပေမဲ့ကိုယုံလေးကခုအဲ့လိုမျိုးလောက်တယ်ဆိုတော့ဟိုကိုစားနိုင်တယ်လို့ပေါ့ကိုလည်းအဆက်တော့ကြိုက်ပါတယ်ရင်တော့ဆိုတော့ spicy house စားဖွင့်ကစားတော့ဆိုရင်တော့အရင်သွားစားပစ်တော့နော်ကိုကတခုပဲရှိရခုဒီရပိုင်းမှာလေဟိုမစားတာကြာတော့လေအဆိုင်ကလည်းနည်းနည်းကျုံနေတာပဲရှင်အဆိုင်ကျုံတယ်ဆိုဟိုမစားတာကြာရင်ပါဇက်ကတိတ်မစားနိုင်ဘူးပေါ့နော်အဲ့ဒါခုပဲဆိုရင်အကျန်သားကြိုက်တယ်မာလာ hot pot တို့မာလာဒီလိုမျိုးဟိုစားလို့ဟင်းလို့ပိုးတော့ကြိုက်ပါသေးတယ်ဟုတ်အလုံးမဲမင်္ဂလာပါသူ့ရဲ့ the best spicy ပူလေးရတော့ရောက်နေပြီ
ဒါပေမဲ့ spicy sauce သူနဲ့တွဲပြီးစားဖို့ကဒီမှာအရင်ဆုံးဒီမှာကုတ်ကဲတည့်တည့်ရလဲပြီးမှအစင်းလေးရောက်နေပြီတချူဘူးလေးနဲ့အစင်းနဲ့ပြင်တောက်ရီဘူးလေးနဲ့အနာကိုယူထားပါပြီအဲဒီနေ့ကတော့သူကစပြီးတော့စမယ်နော်အဒီနန်ခင်စီရရဲ့ the best spicy ပေါ့နော်အမာလာရှန်ကောပေါ့မာလာရှန်ကောကိုစပြီးတော့အဗမာနိုင်ငံမှာစရောက်နေကွာလဲကိုရန်ကြိုက်တဲ့ထဲမှာလဲပါတယ်ဟိုစားရတဲ့ထဲမှာလဲပါတယ်ပေါ့နော်ဘာလို့လဲဆိုတော့မာလာရှန်ကောစားရတာဟိုခမအရသာဆုံးမယ်လေစားလို့ကောင်းတော့ဆက်ဆက်ကလေးနဲ့စားလို့ကောင်းတော့စားပြစ်တယ်ပေါ့နော်ဒါကတော့နန်ခင်ရဲ့ဒါမာလာရှန်ကောပေါ့နော် the best spicy သူစားစားမယ်အနံရောအယောင်ရောရတာအပြင်တော့အဓိကဆိုကြက်သားနဲ့ vegetable ပဲနှစ်မျိုးရတာပေါ့နော်လူမျိုးပါတာမျိုးလည်းစားလို့ရတယ်ကိုအောင်စားတော့စားမယ်မနေ့ထက်ရလဲဒါကိုစားဖို့အုန်းနှုတ်ခေါက်ဆဲကစားတာပေါ့မနေ့ကအုန်းနှုတ်ခေါက်ဆဲကိုနည်းနည်း short စားတာဘာလို့လဲဆိုတော့ရှုံးမပေးစင်ုံလေးယုံလေးဆိုတော့သိရမလားရှင်းတို့ယုံလေးကကောင်းတဲ့ထက်ပါအောင်မဟုတ်ခါကြရင်ကိုချစ်တယ်လို့လည်းကြက်တာလေ double spicy စားရပြီခုဆိုဆော့မွေးလာတယ်တော်တော်မွေးစားပြီနော်စားပြီဆိုအကောင်ဆုံးအရင်စားလိုက်ပါကြက်သားတော့ပါတယ်များပဲမုံလာဦးနေရတော့နေ့တိုင်းဖြော်ရတော့တယ်အိမ်မှာပြောโอเคแล้วป่ะกูจะเรียนมาก้าวมาซ่าแล้วปูเงินเลยอ่ะฟาดออกหมดอลงเลยป่ะถ้าชีสป่ะอลงเลยมาสัตว์ด่าတော့ตลอดเสร็จแต่เป็นช่วยถั่วลามาจิไล่ครับยงเลยอ๋อจ้องไปแล้วผิวยงโซเลยอ๋อยามมื้อเลยป่ะยามมื้อไม่ซ่าเลยจ้ะยามมื้อจะฉู่เลยดิฉู่แล้วพี่มาถามนะก็หมูแล้วเนี่ยแบบอืมอ๋อแล้วแกมาอะตบบ้านแล้วหมาทาดิอ่ะจะซ่ามั้ยอะซ่าตองเนี่ยน่ะรู้ดิอ่ะเราหุ่นมาทำอะไรบ้างสุดแล้วทำไม่ซ้ำแล้วเราอย่าดีดอกเผื่อได้มันเรียกตั้งแต่เช่นนี้เดี๋ยวก็จะมีแต่หนึ่งแต่ดีกว่าสามดีတဲ့နိုင်ငံလောက်တဲ့အတုဆုံးမပါဘူးဆိုတော့အောက်မြင်တာပဲလေဟိုဘာပြပြောအနုပညာရှင်တွေဆိုတာအကုန်လုံးဟိုအနုပညာဝါဒနာပါပြီဆိုတော့ဟိုကကျန်တဲ့နေရာတွေမှာလည်းမညံ့ပါဘူးအဲ့လိုတော့ကိုယ်ယူဆိုတဲ့အဲ့လိုပဲမချက်တာလည်းပဲရှိရလေအဲ့လိုမျိုးအိမ်မှာချက်ကျွေးပြီဆိုရင်အကောင့်တွေတော့ပြောကြရပါဘောနော်အနုပညာစိတ်ရှိရလို့မှတ်သမျှတော့ဟိုငယ်လေးတဲ့အဲ့လိုဟိုအကုန်လုံးပေါ့နော်ဆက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 ်အကုန်လုံးတက်ကြရတယ်ဒါကြဆွဲကောင်းလေဒါမှမရှိရင်ကြည့်နေပါအသက်တွေစားနေပါရဲ့ဒါတော့မလာခပ်ဆွဲကဆက်တယ်ဆုံးမစားကောင်းဒါငါငယ်ပြားရှိမမစားလို့ရတယ်တဘက် spicy ပေါ့နော်အရင်ကောင်းတော့စားလို့ဒါလေးစားလိုက်အောင်ပါတကယ်ဒီလေးဟိုဟောက်တွတ်ကြရလေကိုယုံလေးရ WhatsApp လို့တော့စားပြမနန်းကနားခေတရပေါ့နော်နားခေတရမှာလားကျန်ကောင်းစားတယ်တော့တော့ကျိုးနေပေါ့နော်ဒါမဲ့ရှုံးတော့မပေးနိုင်ဘူးဟေးယုံလေးတော့
ကိုအောင်လေးကတော့တောင်မထားနိုင်ဘူးကိုရောအိုးရဲ့တောင်တောင်ထားဒီတိုင်းကနေကြည့်နေမယ်ဆိုရင်အိုးရဲ့ဘုရားလာပြီးမမေ့ပါနဲ့အဲ့ရောမလာနိုင်ဆိုင်ကပို့လာလိုက်ပါယုံလေးကြည့်မကောင်ဆိုတော့ယုံလေးရပ်ပါလေးဝယ်လိုက်မကူညီနေပါနဲ့မကက်ဆရာအချောင်းမလို့ကူညီတောက်ချင်တဲ့အိုးရင်လာပို့လိုက်ပါဆိုတော့အချင်းတော့ကောင်းတယ်ဆိုတော့အစ်ကလေးဆိုသူကူညီရအချင်းပို့တော့ကောင်းတယ်အဲ့ယုံရောချောင်းမလေးတောင်းစားလည်းမကြွေးရနိုင်ငံရေး page မှာပို့စားပေါ့ Facebook အကောင့်မှာလည်းရပေါင်းတယ်ဟုတ်တော့နည်းနည်းပဲကြံတော့မုံငင်းနေလည်းပါအသားရည်လည်းပါစုံတော့နောက်နောက်တော့စားပြင်တော့ကုန်ပါလိမ့်ဘယ်ဘာလဲน่าညာကရအမခံွားလဲသူကတပတ်စပိုင်စီရပါတော့တဘာဝမြေဒီနေပဲလောက်ထားပြဲအတွက်အတွက်ဘိုက်အောင်တာဘိုက်နာတာမရှိဘူးပေါ့เนาะညာသွားဖြင့် choose spice out spicy ဖားပြီးရင်ဘိုက်နာအများပေါ့เนาะဟုတ်ညာရေးချက်တာဆိုတော့အမှုပညာပဲတရုပ်ဆောင်တာဆိုတော့အမှုပညာပဲအမှုပညာလုပ်နေတယ်ဆိုတော့ဒါရှစ်စပြီးတော့လည်းအများကြီးအောင်မြန်မာစေးပြီးတော့သူတို့လည်းအဲဒီလိုမျိုးပေါ့เนาะလာကျွေးရဆိုတော့သူတို့ကချက်ပြုတ်ပြီးလာကျွေးရဖြစ်တဲ့အတွက်အာဒါချစ်လို့ပေါ့เนาะချစ်လို့ခင်လို့ကြွရဆိုကျေးဇူးအများကြီးတင်ပါတယ်လို့ပြောနန်းကင်လို့တဲ့ဒီမာလာဟင်မာလာဟင်ပေါ့เนาะမာလာဟင်နဲ့ဒီအတုပ်ဆုံးလဲဒီထက်မကအောင်မြင်ပါစေလို့ကို channel ခေါ်ရကိုမျိုးဒီများနေဘယ်လိုလဲပြောပြကျေးဇူးတင်ပါတယ်မကောင်းနိုင်ဆိုကိုကျမကိုချက်ပြီးတော့ကိုကိုကျမအုံးရီတောက်ချင်တယ်လို့သူ့အောက်မှာပေါ့เนาะသူ့ကိုလာတိုက်ထားအောက်မှာမန့်ထားတာအုံးရီလာမှာပို့ပေးဦးဟောလေကောင်းပြီနော်ကိုလေ challenge ကိုပုံမှာပဲခုစားပြအောင်ခက်ခက်မှာ accept လုပ်ပါပြီးတော့ตัวแทบ challenge ขอจนน่ะก็สันนิษฐานอูป้อเนาะทิ๊กๆเกลียวตัว challenge ขอจนมาแล้วคุณเนี่ยตัดดูเฉยๆป้อเนาะตังเงินจริงสันนิษฐานอูchallenge ขอจนมาแล้วทิ๊กๆเกลียวสันนิษฐานอูเยดีตัวเย challenge เลยโอ access ลงไปบ่าวเนาะอารมณ์เจซุติมาแล้วกอมมีเนาะกอยงเลยดีมาจิพี่อุ๊ยลาปู่ไปอูไลฟ์จิไปนะอุ๊ยเดลาไม่ปู่อารมณ์เจซุติมาแล้วตัวเย like เกลียวยันนาคุณอยู่บ่าวตูตลอดเลยแซ่นี่บ่าวคือดาเปเอ๊ะถ้าตัดออกมั้ยเสร็จแล้วใส่กระเป๋ามาแล้วเนี่ยเดี๋ยวไอ้เพจมา Facebook account มาซ้าขึ้นเลยส่วนหมาลงได้บาร์มาลาชังก็บาตะเกเรก้าวมาได้อายาตาได้ชื่อได้ซีนงได้ตันได้ตันชินได้สัตว์ตาဖြစ်တဲ့အတွက်အပိဖို့လဲသူကတိုက်တွန်းခြင်းมาได้ซ้าขึ้นเลยดูบ่เนาะเช็คได้ดูส่วนตัวไลค์เนี่ยน้าคนอยู่บาตะตา